ပြီးတော့တင်ဆက်ပေးခြင်းနဲ့နောက်ထပ်သတင်းအကြောင်းအရာကတော့အငားအိမ်ယာစီမံကိန်းရဲ့ဒီအိမ်ယာစီမံကိန်းအဲရီယာအတွင်းမှာအရှေ့ကနေထိုင်ခဲ့တဲ့လူတွေကိုဦးစားပေးသွားမယ်ဆိုတဲ့သတင်းအကြောင်းအရာတစ်ခုပါရန်ကုန်မြို့ကဒီအိမ်ယာဝိုင်းမရှိတဲ့လူတွေအတွက်အငားအိမ်ယာစီမံကိန်းတွေကိုအကောင့်ထဲပို့ဆောင်ရပေးနေတာဖြစ်ပြီးတော့ပထမဦးဆုံးအိမ်ယာဖြစ်တဲ့မဟာဗန္ဓုလအငားအိမ်ယာက
ီးတော့ဒီစတင်ကောင်တက်ပေါ်ဆောင်ရတဲ့ဒီအရာတစ်ခုပေါ့နော်ဒီဘန်နူလာ900ရောက်ဆိုလို့ရှိရင်ဒီတကုံမျိုးတက်တောင်ပိုင်းအမှတ်နှစ်လမ်းနဲ့မဟာဘန်နူလာလမ်းမှာရှိတဲ့ဒီ141ရပ်ကွက်အတွင်းမှာဆိုလို့ရှိရင်ဒါတိဆောက်နေတာလည်းပဲဖြစ်ပါတယ်ဒီအင်္ဂါအင်ရာတွေပေါ့နော်ဒီငှားရမ်းထားတဲ့နေရာမှာဆိုရင်လည်းပဲဒီရန်ကုန်တိုင်းဒေသကြီးအတွင်းမှာနေထိုင်တဲ့ဒီ66မြင်းဆောင်ပေါ့နော်6အိမ်တောင်စင်းဒီရှိပြီးတော့အိုးပိုင်အိမ်ပိုင်မရှိတဲ့သူတွေဒါတွေဆိုလို့ရှိရင်ဒီဦးစားပေးငှားရမ်းမှာဖြစ်ပေမဲ့လည်းပဲအခုဒီအင်ရာတိဆောက်တဲ့နေရာမှာ14နှစ်ကြာနေထိုင်ခဲ့တဲ့ဒီအိမ်တောင်စု48စုသူတို့ဆိုလို့ရှိရင်တော့ပထမဦးဆုံးဒါဦးစားပေးအနေနဲ့ခြားထားပေးမှာဖြစ်တယ်ဆိုပြီးသိရပါတယ်ဟုတ်ပါတယ်ဒီအိမ်ရောင်ငှားရမ်းနေထိုင်မဲ့လူတွေအနေနဲ့ဆိုရင်မြို့နယ်အထွေထွေအုပ်ချုပ်ရေးမှုရုံးမှာကတ်ထားတဲ့ရှောက်လွာပုံစံတွေကိုကူးယူပြီးတော့မြေကွက်နေအိမ်ပိုင်ဆိုင်မှုမရှိကြောင်းဆိုတဲ့ခံဝန်ချက်တွေနောက်ပြီးရက်ကွက်ထောက်ခံချက်တွေနဲ့အတူရှောက်ထားရမှာလည်းဖြစ်ပါတယ်ဒီပုံစံ66 6ကကြီးနဲ့အိမ်အောင်စုစီရင်တဲ့နေထိုင်တဲ့လူတွေကိုပဲရှောက်ထားခွင့်ရှိမှာလည်းဖြစ်သလိုအိမ်အောင်စုစီရင်တစ်ခုအတွက်တဦးကိုပဲရှောက်ထားခွင့်ပြုသွားမှာဖြစ်ပြီးဖေဖော်ဝါရီလ10ရက်နေ့ကနေစတင်ပြီး15ရက်နေ့အထိဒီလမ်းနဲ့အလုံးလမ်းတော့လွတ်တော်ဝင်ဂိတ်အမှတ်လေးမှာရှောက်ထားနိုင်မှာလည်းဖြစ်ပါရဲ့ရှင့်ဟုတ်ပါတယ်ဒီမှာဆိုလို့ရှိရင်ဒီအခန်းကြီးရဲ့ပေါ့နော်ဒါအကျောင်းအနေနဲ့ကတော့ဒီတခန်းချင်းစီအတွက်ကိုဆိုရင်တော့ဒီ 962.5 စတူရန်ဖြစ်ကျောင်းပြီးတော့ဒီ6ခန်းတွဲဒါ၄တက်တိုက်ဒါတွေဆိုလို့ရှိရင်ဒီစောက်မှာလည်းပဲဖြစ်ပါတယ်တလောက်ဆိုရင်တော့ဒီငွေကျပ်ပေါ့နော် 3,000 နဲ့နှစ်ရှင်ငှားရမှာဖြစ်ပြီးတော့နှစ်30ပြည့်မယ်ဆိုလို့ရှိရင်တော့ဒါတိုက်ခန်းကြီးအပိုင်ရရှိမှာလည်းပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒါအငှားအင်ရာစီမံကိန်းဆောင်ရွက်တဲ့ဟာပေါ့ဒါတကယ်ကိုပဲဒါကောင်းမွန်တယ်ပေါ့နော်ဒီမှာဆိုလို့ရှိရင်တော့ဒါတခုရှိတာကတော့ဒီမှာဆိုလို့ရှိရင်တော့ဒီရန်ကုန်မြို့မှာနေထိုင်တဲ့ဒီပုံစံပေါ့နော်66မြင်းဆောင်6ကဒီအိမ်အောင်စင်းဒါလည်းပဲဒါရှိဖို့လိုအပ်တာဖြစ်ပါတယ်အခုဆိုလို့ရှိရင်လည်းပဲဒါလေးနဲ့ပတ်သက်ပြီးတော့လည်းပဲဒီ OE ရေပေါ့နော်ညွှန်ကြားမှုဥရှုနယ်ပြောဆိုချက်တွေကိုလည်းပဲဆက်လက်ပြီးတော့တင်ဆက်ပေးလိုက်ရပါတယ်ခင်ဗျတကယ်နေထိုင်မဲ့လူတွေပေါ့နော်ဒါတွေကြီးရွယ်ပြီးတော့ကျွန်တော်တို့ကတော့အချက်တွေကတော့အများကြီးပါပါတယ်အမှန်ပြောတော့အဲ့တော့လက်ရှိနေထားတော့5ချက်ပေါ့နံပါတ်1ကနံပါတ်2ပေါ့နံပါတ်1ကတော့ကိုယ်တိုင်ရှောက်ရမယ်အဲ့တော့ဘယ်ကိုယ်တိုင်ရှောက်ရမယ်အဲပြီးတော့ကျွန်တော်မသိတဲ့ပုံမဖြစ်အောင်ပါနော်ကိုယ်တိုင်ရှောက်ရမယ်ရပြီတဲ့ခါမှသူကိုယ်တိုင်နေရမယ်အဲဒါလေးအတွက်ကိုကျွန်တော်ရှောက်ရပါမယ်ပြီးတဲ့ခါကျရင်သူ့မှာအဲဒီမှာနေထိုင်တဲ့ကြောင့်အိမ်တော်စုဆင်းရင်ပေါ့နော်ပြီးတော့အိမ်တော်စုနေဆင်းလို့ပါတယ်နောက်တစ်ခါပြီးလို့ရှိရင်သူ့ရဲ့နိုင်ငံသားစီစီကတ်နော်နိုင်ငံသားစီစီကတ်လို့ပါတယ်ပြီးလို့ရှိရင်သူဒီအဓိကကတော့နော်ပြည်လွတ်နဲ့တိုက်ခန်းများပိုင်ဆိုင်ထားခြင်းမရှိဘူးဆိုတာပေါ့ဒီလေးချက်ကိုအဓိကထားပြီးတော့ကျွန်တော်တို့ဟာလာကျွန်တော်တို့ဒီထဲမှာစီကန်းချက်တွေမှာထည့်ထားပါတယ်နောက်ဆိုလို့ရှိရင်ဒါညွှန်ကြားရေးမှုပေါ့နော်မြို့ရာနဲ့ဥယျာဉ်ဖွံ့ဖြိုးဦးစီးဌာနကညွှန်ကြားရေးမှုနေနဲ့ဒါပြောဆိုခဲ့တာပေါ့အဓိကတော့စီကံချက်တွေဒါတွေကဒါတကယ်ကိုပဲအရေးကြီးတယ်ပေါ့နော်အမှန်တကယ်ဒီနေထိုင်မဲ့သူတွေအတွက်ရဖို့ကလည်းပဲဒါတကယ်အရေးကြီးတယ်ပေါ့နော်ဒီအစိုးရလက်ထက်မှာဆိုလို့ရှိရင်ဒီကြွကြော်ပြဿနာတွေဒါတွေကဆိုလို့ရှိရင်ဒါအများစုဖြေရှင်းနေရတဲ့ပြဿနာပေါ့နော်အခုဆိုရင်လည်းပဲဒီလိုမျိုးအငှားအင်ရာတွေခြားထားပြီးမယ်ဆိုတဲ့အခါကျတော့ဒါတကယ်ကိုပဲဒါကောင်းမွန်ပါတယ်ခင်ဗျ